အဲ့အဲ့ဒီကလည်းအချိန်အများကြီးစောင့်ကြံမလို့ပဲနဲ့ဒီလက်ဆယ်ချောင်းကိုသူလိုချင်တဲ့ပုံစံနဲ့ရသွားတယ်။အဲအဲ့ဒါဆိုအဆင်ပြေတယ်။ဒီဇိုင်းကိုလည်းအရင်ခတ်ဆရာမျိုးဆိုတော့အဲ့တဲ့ကခေါင်းချော်နေတဲ့အချိန်ဖြစ်တဲ့တည်းကဒီမှာလို့မလုပ်မှလည်းအဲ့အဲ့တဲ့လက်ကိုတိုင်းလို့ဒီမှာလို့ကလုပ်လို့ရတယ်။အဲ့အဲ့တဲ့လက်ကိုတိုင်းမယ်ဆိုတော့ဒါကတော့ခုမှလာတဲ့အဲ့တဲ့ဆိုတော့လုပ်ပြီးသားဟာသူ့ကိုကတော့တော်မဲ့ဆိုင်ပေါ့။အဲ့ဒါ site က small ရှိရယ် medium ရှိရယ် 80 ရှိရယ်လက်ပြားသေးရဟာမျိုး small size ပါပုံမှန်ကတော့သွားတာ medium သွားတာများတယ်အဲ့ဒါဘယ်လိုရွေးလဲဆိုတော့ကိုယ့်လက်ကဲအတိုင်းကိုကိုယ်ပြမရအောင်မလို့ဆိုဒီလက်က small လေးမှပါတယ်ဆိုရင်မှန်ရတော့သူကရတယ်မတော်ဘူးဆိုတဲ့ဒီကြီးတိုက်ပြောသူကတ်မယ်ဆိုလို့ရှိရင်ကိစ္စမီးကိုယ့်ပြလောက်ကြတင်တယ်လူမျိုး customer ဆိုတော့ဒီတိုင်းကြီးကိုမတိုင်းမဲ့နဲ့မကြဘူးမလွယ်ဘူးဘာအဲ့ဒါလက်စက်ချောင်းလေးကို order အချင်းနေဆိုလို့ရှိရင်ဒါတိုင်းတော့ပါတိုင်းမျိုးမတို့ပြောထားသူတွေမတို့ပြောတယ်ဒီနေရာလက်ကိုပန်းကုန်းကိုအသေးနဲ့မတိုင်းဘူးဒီနေရာလည်းမတိုင်းဘူးမတို့တိုင်းရမလားကိုယ့်လက်တိုင်းကိုပို့ကြည့်ရပြီးတော့0ထက်သေးချင်1 1ထက်သေးချင်ပါလေ2 2ထက်သေးချင်3 3နဲ့ရင်လုံးမယ်နော်တကယ်လို့မှအဲ့နောက်ထပ်ဧည့်သည်တယောက်ကဒီဟာကို 1.1 ဆိုရောကွက်တီရချဒီမှာကွက်တီဖြစ်တယ်ပြီးရင်မတို့အဲ့ဒီဟိုဘက်ဝိုင်းမှာပစ္စည်းတွေအကုန်ရှင်းပြီးတော့နိုင်ကွက်တီတီကိုတယောက်တည်းလက်တိုင်းပဲလက်ကိုလက်သေးခုံမရွေးပါတော့သူ့ရဲ့လက်ကိုတော့မတိုင်းဘူးလက်သေးခုံရွေးပြီးဝပြန်ဆက်ပြီး mobile 6ဆိုလို့ရှိရင်မိုင်းလက်ထပ်ပို့ကြည့်ပါ27နဲ့ဒီမှာဒီမှာဝန်းသွားမှာပြန်လာရတယ်ဆိုရင်အဲ့ဒါတခါလေးကိုပေါ့တိုင်းပြီးတယ်ကိုလက်ကိုတိုင်းဆိုလက်ကိုလက်မပေါ့တယောက်တည်းစီတိုင်းတိုင်းပြီးတော့ဒီမှာဒီခါလေးမှာ1 4 6ရောက်ကွက်တီမြောင်မြောင်မြောင်ကလည်းမပြီးသေးဘူးဟောဒါတိုင်းချင်တယ်ဒါတိုင်းချင်တယ်အေးဘုဆာလို့နေထုတ်ပေးလိုက်နော်1.5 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 1.5